该都多呢水奶奶不要不地不要不是的没啥是亏的呢那如马水女子呀把阿娇马不是是没啥的耶那么一股偏激没为某股对的呢สไลด์เดมองด้วยเลยชิดเลโลกด้วยเลยด้วยเลยฤอูกูเลยด้วยเลยฤอูหาอารู้ไม่รู้จริงเว้ยย่าไล่เมษาสึกคุยรู้เยอะอติอาตมาอยู่จริงคันไล่ยาเลยกูငါကြီးချင်းနဲ့မအားလာကြီးမအေးလူကတွေးစွန်းလက်နဲ့ဖျားတီကြီးတင်တွေးနှစ်ထင်ရောက်လို့လူကြီးလူကောင်းလူလူခံပြငါကြီးချင်းပါကြီးချင်းပါငါတို့မှာကဘယ်တရားနဲ့မှဖြီလို့မဖြီနိုင်တဲ့တွေဦးနဲ့စခဲ့ရတာဒီမာလီမြတ်တွေ့တွေ့ခိုင်ကစမှတ်တလောင်းနှလောင်းသုံးလောင်းအလောင်းဘေလောင်းများစစ်မိစာတို့ရဲ့တနက်ချားမှာမတို့လူငယ်တွေရဲ့ဘဝပေါင်းများစွာမတို့မှာဘေတရားနဲ့ဖြီလို့မှဖြီနိုင်စရာမရှိခင်ဗျားလဲတေချာတွေးကြည့်မအားလားဘေးကရွေဦးကိုကျူပီတက်ဖြတ်ရက်ဆက်ပြဘာလို့ကရွေဦးတော်လန်ရေးထဲမှာတည်ဖို့လူကိုတက်လို့တည်ရင်တည်မယ်တော်လိုင်းစိတ်ကိုတက်လို့မတည်တွင်ဦးကိုတက်လို့မရငါတို့တွင်ဟာတွင်ဦးတွင်တွေကဝေးပွားလာတဲ့လူငယ်တွေဘယ်တရားနဲ့မှငါတို့ဖြေမရရန်ကုန်လမ်းမပေါ်မှာစီးနေတဲ့တွေးတွေအခုထိမချောက်သေးဘူးဒီຫນွေဦးတော်လန်ရေးထဲမှာတေမာကိုငါမချောက်နေပြည်တော်ကိုငါရောက်ရမယ်ရရစစ်မိတ်စာတွေကိုကြောက်ပြီးခမားနောက်ပြန်ရှောက်မင်းစုလက်နဲ့ပြချင်းချောက်စစ်ပနတ်နဲ့အုတ်ချုံမှုအောင်ပါခမားဘဝကရှင်လျက်နဲ့တည်နေလိမ့်မယ်ငါတို့ကရှင်လျက်နဲ့တည်နေရတဲ့ဘဝမှာမနေမတရားမှုတွေကိုတော်လှန်ရင်တည်ခြင်းတည်ပါစီဒီရည်တွေတို့စီးဆင်းမယ်ငါတို့မှာပြန်စရာအိမ်မရှိပြာပုံအတိနဲ့ရွာကလေးကိုကြည်ကြည်ပြီးမူရမလို့လို့ရည်ရမလို့လို့ဖြစ်ပြီးအပြစ်မရှိပဲအမိမဲ့သွားတဲ့သားရီအဖမဲ့သွားတဲ့သားရီရဲ့အော်ဟစ်ဘူကျွေးတံတွေပါငါတို့သိလိုက်ရတာကဒီတွေဥမာကဘာမကြီးနဲ့ရက်မသွားဘူးပဲစစ်မိတ်စာအာနာယူတွေကြောင့်ငါတို့တွေမှာတီကွဲလဲကွဲရ
ရှင်ကွဲလေကွဲခဲ့ကြပြီဒီပွဲမှာငါတို့သွေးမနှဲရင်ရင်ရဲ့တီရင်ရဲ့ဒီပွဲမှာငါတို့အနိုင်ပဲညီနောင်သွေးချင်းတို့သွေးစီလို့လို့ထတော့အာလုံးဂျိုင်းတို့ယုံထတော်လန်ကြတယ်ညမကြမီအောင်ပွဲရလိမ့်မည်လို့ထတော့လို့ထတော့ရောင်နီဖြပြကအပေါင်တို့ကိုထိုးခွဲရောင်နီလဲတန်းလာခဲ့ပြီငါတို့အာလုံးသွေးစီလို့တွဲလက်ကြီးကြီးတော်လာမယ်ဒီຫນွေကိုအောင်ပွဲရမှာမလွဲဧကံမုတ်ချဂျိုင်းသူယုံကြွနိုးထကြလုံးနိုးထကြလုံးကြပြဒုက္ခခရွတ်ဆိုသူကျွန်တော်မောင်မူးဖြစ်ပါThank you.